CPU ကြောင့် first logo မှာပဲရက်နေတဲ့အလုံးလေးပေါ့နော်ဒီလုံးလေးကသုံးလို့ကောင်းတဲ့ model တစ်ခုပါပဲRedmi Note 9S ပေါ့ဒီကောင်က logo မှာရက်နေတဲ့အတွက်ကျွန်တော်စစ်ကြည့်တဲ့အခါမှာ CPU error ပေါ့နော် CPU error first logo မှာရက်နေတာခါလေးအားလုံးထိုးလိုက်လို့ရှိရင်ပရီ icon ပုံပြပြီးတော့ပိတ်သွားတာမျိုးတွေပါတယ်မျိုးတွေပြတဲ့အတွက်ကြောင့်မလို့ဒီကောင်ပရီ error BSI ကကြောင့် error ဆိုပြီးတော့user ရနိုင်တယ်ပေါ့နော်အဲ့တိုင်းပဲကျွန်တော်စစ်ပြီးရတော့ဒီကောင်က CPU error ကြောင့် first logo မှာရက်နေရဆိုတော့ဒီရပဲကျွန်တော်ဒီကောင် CPU report လိုက်မယ်ပေါ့နော် CPU report ကိုကျွန်တော်လိုရတဲ့ပုံစံပေါ့ CPU ဒီအားတော့ CPU report ရဲ့ပုံစံလေး